ဒီမျိုးသားဟာကုမ္ပဏီကြီးတစ်ခုရဲ့ခြေရာတစ်ယောက်ဖြစ်ပေမဲ့သူ့ရဲ့ရင်သွေးလေးအတွက်တော့ကလေးထင်းတစ်ယောက်တောင်ရှာမတွေ့နိုင်ခဲ့ပါဘူး။နေတိုင်း3လသားအရွယ်သမီးလေးကိုရုံးကိုပဲခေါ်လာခဲ့ရပါတယ်။ကလေးထင်းနဲ့အတွေ့အကြုံမရှိတဲ့အတွက်ကလေးငိုတိုင်းသူဟာအကြီးကျယ်ပြာရာခတ်နေခဲ့ရပါတယ်။တကယ်တော့ဒီကလေးမလေးဟာအရန်ကိုအထိခိုက်မခံနိုင်လို့သူမရဲ့အငိုတန်ကိုမခံနိုင်ပဲကလေးထင်းပေါင်းဒါဇင်နဲ့ချီပြီးထွက်ပြေးသွားခဲ့ကြတာပါ။စိတ်ပြအားငယ်နေတဲ့စီယုဟာကလေးကိုဆက်မထိန်နိုင်တော့တဲ့အဆုံးကလေးရဲ့မိခင်အရင်ကိုသွားရှာချေလို့သူ့လက်ထောက်ကိုအမိန်ပေးလိုက်ပါတော့တယ်။အဲ့ဒီအချိန်မှာပဲဝန်ထမ်းတစ်မိန်းကလေးတစ်ယောက်ကကူညီဖို့ရှေ့ထွက်လာခဲ့ပါတယ်စီယုကထိုမိန်းကလေးကိုမြင်လိုက်ရတဲ့အခါလွန်ခဲ့တဲ့တစ်နှစ်ကဝေဝါးနေတဲ့အတိတ်မညံအချို့ခေါင်းထဲမှာပြန်ပေါ်လာပြီးသူမကိုတနေရာမှာမြင်ဘူးသလိုခံစားလိုက်ရပါတယ်။ဒါကြောင့်သူကကလေးကိုသူမလက်ထဲထည့်ပေးလိုက်ပြီးမင်းသားငါသမီးကိုပြုစုစောင့်ရှောက်နိုင်ရင်မင်းကိုလစာအများကြီးနဲ့တွေးမှုခံမယ်လို့အတိပေးလိုက်ပါတယ်။မိန်းကလေးကကလေးကိုပွေ့ချီလိုက်တဲ့အခါမှာတော့သူမရဲ့မျက်ဝန်းမှာခံစားချက်တွေပြည့်စံသွားခဲ့ပါတယ်။ဘာလို့လဲဆိုတော့ဒါဟာသူမကိုယ်တိုင်မွေးထားတဲ့သမီးရင်းလေးမှန်းသူမသိနေလို့ပါ။တကယ်တော့လွန်ခဲ့တဲ့တစ်နှစ်ကမမျှော်လင့်ထားတဲ့ညတညမှာသူမဟာစီယံနဲ့ဆုံတွေ့ခဲ့ပါတယ်။6လအကြာမှာတော့ဆေးရုံမှာဒီကလေးလေးကိုမွေးဖွားခဲ့ပါတယ်။အဲ့ဒီအချိန်မှာသူမကိုကူညီမဲ့သူတယောက်မှမရှိတာကြောင့်အားကိုးရမဲစွာနဲ့သူမရဲ့မိခင်စီဖုန်းဆက်ခဲ့ပါတယ်။ဒါပေမဲ့ဒီသတင်းကိုကြားလိုက်ရတဲ့မိခင်ဖြစ်သူဟာခိတ်လန့်သွားပြီးလမ်းမှာကားတိုက်ခံလိုက်ရပါတယ်။တေအန်ဆဲမိခင်ကိုပြုစုဖို့အတွက်မိန်းကလေးဟာတခြားနည်းလမ်းမရှိပဲကလေးကိုဆေးရုံရဲ့အင်းရှိမှာတိတ်တဆိတ်စွန့်ပစ်ခဲ့ရပါတယ်။သူမဆေးရုံကိုပြန်ရောက်တဲ့အခါမှာတော့မိခင်ဖြစ်သူဟာနောက်ဆုံးထွက်သက်ကိုရှူနေရပါပြီမိခင်ဖြစ်သူကမသေးခင်မှာသမီးဖြစ်သူကိုကြောက်စိမ့်ဆွဲသီးလေးတစ်ခုပေးခဲ့ပြီးအခက်ခဲဖြစ်လာရင်မြင့်ဖေကိုသွားရှာလို့မှာကြားကကွယ်လွန်သွားခဲ့ပါတယ်မိန်းကလေးမှာမိခင်ကိုကောင်းကောင်းမွန်မွန်တင်ကြိုဖို့တောင်ပတ်စံမရှိရှာပါဘူးဖုန်းထဲမှာငွေ8.8ယွမ်ကျန်တော့တာကြောင့်မိခင်ရဲ့အယိုးပြာကိုအိမ်ကိုပဲပြန်တယ်လာခဲ့ရပါတယ်မိခင်အတွက်ကူပေးမှန်ဆောက်ပေးဖို့ပတ်စံရှာဖို့ကုမ္ပဏီကြီးတစ်ခုမှအလုပ်လျှောက်ခဲ့ရကနေကံကြမ္မာအလိုရကလေးဖေဖြစ်တဲ့စီနဲ့ပြန်ဆောင်ခဲ့တာပါဒီနေ့စစ်ဆေးချက်အရကလေးဟာစီယိုရဲ့သမီးရင်းဖြစ်မှန်းသိသွားတဲ့အခါစီယိုရဲ့ဖခင်ကမြေးလေးကိုအသေးဆွဲချစ်ခင်ခဲ့ပါတယ်ဒါပေမဲ့ကလေးကနေတိုင်းအရန်ကိုလုံးလို့အတော့ဆုံးဆိုတဲ့ကလေးထိန်တွေတောင်မနိုင်ခဲ့ပါဘူး။ဒါကြောင့်ဆီယာကကလေးကိုရုံးကိုပဲနေတိုင်းခေါ်လာရတာပါတနေ့မှာတော့ဝန်ထမ်းတစ်မလေးကကလေးကိုပွေ့ချီလိုက်တဲ့အခါမှာတော့ကလေးဟာချက်ချင်းပဲအငိုရက်သွားတဲ့အတွက်စီယူနဲ့လူတိုင်းအားတင်သွားကြပါတယ်။ဟဲနောက်ထပ်ဘာတွေဆက်ဖြစ်မလဲဆိုတာသိချင်ရင်တော့ကျွန်တော်အကောင့်ကို follow လုပ်ထားပေးကြပါဦး။